အသက်ရှိနေသောရှင်ယောင်ပစ္စည်းများကျွန်တော်တို့ရှင်ယောင်သုရိတနာဌာနတွေမှာနှစ်ပေါင်း28နှစ်နေပါတာဝန်ထမ်းဆောင်လာခဲ့ပေမဲ့ရှင်ယောင်ပစ္စည်းတွေနဲ့ပတ်သက်ပြီးရှာလို့တောင်အင်ငုံတယ်လို့မရှိပါဘူး။ဘာလို့လဲဆိုတော့ကြောက်လို့ပါ။ကိုလုံးရတဲ့အလုပ်ဟာရှင်းမြောင်အောင်နေကိုတူဖို့ရတာဆိုတော့ပြတိုင်းမှာပြတာနေတဲ့ပစ္စည်းတော်များများကဒီတူဖို့ရေးတွေကနေရလာကြတာ။ပြတိုင်းမရောက်ခင်လက်လက်ဆက်ဆက်ရေးကြီးတွေကနေကျွန်တော်တို့လိုတူဖို့ရေးသမားတွေဟာထုတ်ယူပေးခဲ့ကြတာပါ။တခုရှိတာကရှင်းအောင်ပစ္စည်းတွေဟာအမြဲပဲရှင်းတဲ့နေရဆိုတာပါပဲ။သူတို့ဟာသူတို့ရဲ့မူလတကွေနေကိုတန်းတန်းတတဖြစ်နေကြတော့ဆိုတာပါပဲ။အကင်တွေမတက်ရင်ဒုက္ခရောက်တတ်တယ်။ဒါကိုတချို့ကခိုက်တယ်လို့ပြောလို့ရှိကြတယ်။1996ခုနှစ်ကျိုင်းတုံမြို့မှာရှိတဲ့ဇေဒီကုန်းတစ်ခုကိုတူဖို့သူရိတနာပြုခဲ့ရတော့ကရှင်အောင်တူဖို့၏အဖွဲ့တွေကျိုင်းတုံမရောက်ခင်မိုးလေဝသရုံဝင်ဝင်နှန်းအင်အားအတွက်မြေချင်းတူရင်ကဖျားကုန်းကိုတူမိရာကနေရှင်အောင်အခွက်ဖျားတီတီလေးတွေထွက်လာတယ်။ဒါကိုတာချီလေးပတ်သွားမဲ့ကားဆရာတွေကသူတို့လက်ကောင်းအောင်အနေရကင်းအောင်စောင့်ထားကြလို့ခွေမတောင်မဲတည်ယူသွားကြတာလမ်းကြီးမှာကားပြန်ကားကောင်းတဲ့မွေတွေစသဖြင့်ထူးခြားတာတွေဖြစ်လာလို့ပြန်ဖို့ကြာရပါတယ်။နောက်တစ်ခုကဘာသာကြားတယောက်အဲ့ဒီကပဲအုတ်ခွက်ဖျားတစုကိုယူသွားတာအဲ့ရဝင်တော့ခေါင်းအောက်မှာမွေကြီးခွေနေလို့ပြန်ဖို့ရတဲ့။စသဖြင့်ရှင်ယောင်ပစ္စည်းနဲ့ပတ်သက်လို့ထူးထူးခြားခြားကြားကြရပါတယ်။ရန်ကုန်မြို့မှာရှိတဲ့ယခုရန်ကုန်ရှင်ယောင်ဌာနခွဲရုံးဟာရခိုင်ကရှင်ဟောင်းရဲ့ရုံးချုပ်ဖြစ်တယ်။ဒါကြောင့်ရှင်းအောင်ပစ္စည်းတွေထားတဲ့ကျွန်တော်တို့အကောဘောအခန့်ကြီးရှိပါတယ်။အနေနဲ့အရရက်ကအရေးကြီးတဲ့ရှင်းပစ္စည်းတွေကိုတကားထက်ထက်တော့ထက်ထက်နေထားပါတယ်။ဒီအထက်ကပစ္စည်းတွေဟာအထူးပြဝဲတွေပြသဖို့ထုတ်တဲ့အခါသူ့နေရာမှာသူထားပြီးမဲ့ပျောက်နေတတ်တယ်လို့အဆိုရှိပါတယ်။ရှင်းအောင်ပစ္စည်းထုတ်ယူတဲ့ဝန်ထမ်းတွေဟာပါဇက်ကနေကဲကဲအပိုင်မရှိပါဘူး။ပြဝဲအတွက်ပါခဏယူပြီးပြမှာပါကိုဟာကိုပြန်ထားကြပါလို့ပြောဆိုမှနောက်တစ်ချိန်ဒီပေါ်ကန်းကြီးတဲ့ပြန်ဝင်တော့သူ့နေရာမှာပဲတွေ့ရတယ်လို့ဆိုပါတယ်။တခါကပြဝဲတစ်ခုအတွက်ဖြူတင်းကားတွေရေတွက်ကြရတော့ရေတွက်တိုင်းအရေအတွက်ကတစ်ခေါက်နဲ့တစ်ခေါက်မတူဘူးတဲ့။ဒါနဲ့အထက်ရာရှိလူကြီးတွေဟာဒါဘလူဖြစ်တာလဲဆိုတော့အထာတိတဲ့သူကဆရာကြီးသူ့ဟာသူပြန်မှန်သွားလိမ့်မယ်။ညနေ၄ခွဲမှပြန်ဝင်ပြန်ရေတွက်ကြမယ်လို့ပြောရင်ကခုနကကအတိုင်းကဲယူထားရင်လည်းပြန်ထားကြဒါနိုင်ငံတော်ပြဝေးပြရမှာဘသူမှပိုင်မရှိဘူးလို့ပြောပြီးနောက်တစ်ချိန်ဘောကန်ကြီးတဲ့ပြန်ဖွင့်ပြန်ဝင်ရေတွက်တော့မှရေတွက်လို့အမှန်ထွက်ပါတည်းဒါရီဟာရုံကြီးအားခက်ခဲဆိုပေမဲ့တကယ်ကြုံခဲ့ကြတဲ့သူတွေဟာကြုံခဲ့ကြရတယ်ပြီးခဲ့တဲ့နှစ်ပိုင်းကပဲနိုင်ငံခြားငှားပြရမယ်စင်းသူတော်တစုကိုဝန်ထမ်းအတယောက်ကတည်ယူပေးရင်တပည့်တော်လည်းခေါ်ပါအောင်လို့နောက်ပြောလေးပြောမိတာကတကယ်ပဲအဲ့ဒီဝန်ထမ်းဟာအဲ့ဒီဘုရားနဲ့တူနိုင်ငံသားပြဝေးကိုပသွားပါတည်းယုံကြည်ရောမယုံကြည်နေ believe it or not ပါနော်ကြာဘူးတာလေးတွေကိုပြန်ပြောပြတာပါရှင်းအောင်ပစ္စည်းတွေကိုတော့ရှော့မတွန်းနေပြူကားကြည့်တဲ့၅ရုပ်မှ၄ရုပ်ကအခုတ်ခံရပြီးအမေရိကန်ကိုရောက်သွားတာတောင်မြမပြီကိုကြက်ကြက်ဖန်ဖန်ပြန်ရောက်လာတည်တယ်မဟုတ်လားရှင်းအောင်ပစ္စည်းတွေဟာအမှုပညာလက်ရမြောင်လေးတို့ရဲ့အသက်ဝိညာဉ်တွေဟာရှင်သန်လေးပါပဲအမှုပညာလက်ရမြောက်တဲ့ရှင်းအောင်ပစ္စည်းတွေအပေါ်မတော်မတရားပြုလုပ်ပြီးကျင်ဝတ်ချမ်းသာလာတဲ့လူတွေဟာအဲဒီရှင်းအောင်ပစ္စည်းတွေကြောင့်ပဲအလုံးစုံပျက်စီးသွားကြရတတ်ပါတယ်။ဟုတ်ကဲ့ပါဒီကနေ့မှတင်ဆက်ပေးလိုက်တဲ့အကြောင်းအရာလေးကိုမွေးရင်ရှိသားတို့ကိုလည်းလေးစားစွာနဲ့ credit ပေးပါရရှင်။အဆုံးနဲ့နားထောင်ပေးတဲ့အတွက်ကျေးဇူးတင်ပါတယ်။ဗီဒီယိုလေးကိုကြိုက်နေတဲ့တဲ့ဆိုရင်တော့ share ကလုပ်လေးနဲ့ပြီးတော့အကူအညီပေးလို့ရပါရရှင်။ကျမတို့ရဲ့ဆမ်းမြ Facebook page လေးကိုကျေးဇူးပြုပြီးတော့ follow ကလုပ်လေးနှိပ်ခဲ့ပေးကြပါဦးနော်။